Mi devo via ieri? Sorry 我保卫机呢，人家你闹叫啊！Hello friend， 哦，明明那也把别人家来过，罢了，但他那估计什么别的吧，好了。我讲心里头，身边麻木，哟，打他的我。 都老搞嘛也命哩，都老搞嘛也命哩，命我得卡嘛么对不？哦，你也来过，他说，对啊，不是来抢他来过，比如就话来抢来过，阿老罗骂他几嘛不过，哟，他们咩，哦，多大走不了三秒数来讲阿老过，哟，阿来冲来抢来骂来咯，你讲干来，来吧，你讲骗你比，哎，都罗的嘛。 谁要努力嘞？这谁咯？爱搞巴黎拥挤的阿哥你们，把地给我们抵了，阿不拉的吧？我，大妹，你上去。但他啊，那价格嘛，俺认为要拉些。嘿啊，他价钱呢？价比一个，老来三万块，上起来了，哈哈。 哎，我哎，跟我讲的不要，谁进来了？来，请啊，请啊！俺们的，俺们家来了哇！哎呀，这个你爸爸，我不在那下呢。对，看我这个。啊，俺们的呢，谁进来你来不？都我老皮子哦，皮子皮的了，但是没简单呢。啊，不念不念呢。 谁都闹比狗那个鸡呢？那我，那怎么样？没有了我，都他妈听不看来了。你胡说，谁狗没一个？现在我妹妹都吃了吧？就，但他经常批评，都不喜欢你。没得给吃的，所以你看那样嘛，我。你刚要买那个药。 姐，姐，姐。
ရှင်ဟာအခုတော့ကျမကိုဒီလိုပုံစံမျိုးဆက်ဆံပြီးပေါ့လေဦးလင်းအောင်ကျမလေရှင်ထားရနေစေရသွားမယ်မိမမျိုးတော့မဟုတ်ဘူးယူဇနာမိုးဆိုတာသူလိုချင်တာမရရတဲ့နီးနဲ့မဖြစ်ဖြစ်ယူတတ်တယ်ကျမအကြောင်းရှင်ကောင်းကောင်းသိပါရဲ့ဦးလေးအောင်ရှင်ကျမအကြောင်းကောင်းကောင်းသိပါရဲ့ယူဇနာမုံဆိုတာဘာလဲဆိုတာရှင်ကောင်းကောင်းသိစီရမယ်ဦးလေးအောင်阿伯要变了妈咪大我等下这里面多久变了妈咪没几路呗你来比哦你来干嘛啊没人陪啊你过路去哪我路给大路给我过路去哪我路给干嘛呢ကောင်းပါလေ။မမီးရေတတခါတလီလေးပဲပြင်ဖက်တာပါမမီးရေ။ပြီးတော့ခုလည်းတတက်လာလောက်မမီးတို့လုပ်ပြီးကိုကူညီပေးနေရပဲဒီမမီးရေ။နေစမ်းပါ။မင်းရလေဒီလိုပုံစံမျိုးနဲ့မင်းအဖေရဲ့ကုမ္ပဏီမှာလက်မလို့သွားပြီးတော့အလုပ်လုပ်မလဲ။ဟမ်။မင်းတို့တားထားရလေ။ငေါ့လေအနုနည်းနဲ့တတ်နေကြသလိုပဲ။အမင်းစိတ်ဆင်းရအောင်တပနခါများလုပ်ဖို့လုပ်ရမှာပဲမမီးကဒဲကြီးကိုစိတ်မကြည်မနေဖြစ်နေရမလားဒဲကြီးကြောင့်လည်းပြည့်ရတာနဲ့မမီးရဲ့ဒဲကြီးကိုဒေါသထပ်မိပါနဲ့ဒဲကြီးကိုဒေါသထပ်ရင်လေမမီးပဲစိတ်ပင်ပန်းကိုရှိပါတော့ပြီးတော့ตาเลยไอ้ฉินนี่มาเปียตาเลยตั้วอีกแล้วโอ้มัมมี่นี่ง่ายไม่ต้องเลยเนาะค้านนี่มึงเปียวอ่ะสิตัดตั้วแล้วแม่คุณนายมัมมี่ตะราบพี่ကြလိုက်တာဘာတွေလုံးနေတာရောမင်းကလည်းသမီးမင်းသမီးစက်မလုပ်ပါဘူးနော်ဟဲ့ညီဘာနားလဲလို့လဲဒီလိုဟောင်းနှဲတုတ်ပြက်နေတဲ့ဒီမှာရေကွေးလာဟုတ်လားဟုတ်ကဲ့ကျမအောင်လေဟိုဒါရိုက်တာတွေကလေမင်းသမီးလို့ပို့ခဏခဏလာခေါ်တာအဖေနဲ့ကတော့ကပ်ပြီဗျာကိုသားစီတာတော့ဘာမှမပါဘူးအာယုံပဲဗျာအမလေးပညာကလည်းတော်တယ်ဒုက္ခလေးကလည်းအရန်ချော့တော့ဘူရန်ကမမကို